ဒီနေ့ဗီဒီယိုလေးမှာတော့ logical statement အကြောင်းပြောပြချင်ပါတယ်။ကျွန်တော်တို့အရှိမလေးလာပြီးခဲ့တဲ့လောက်က instruction တွေဟာ top down manner နဲ့အကုန် run သွားတာကိုတွေ့ရပါလိမ့်မယ်။ခြေနေတစ်ခုပေါ်မူတည်ပြီးတော့ run ရမယ့် instruction တွေပြောင်းပေးခြင်းနဲ့ဒါမှမဟုတ်ရင်တချို့ code တွေကိုမ run စေခြင်းဘူးဆိုရင်တော့ logical statement ကိုအသုံးပြုရပါတယ်။ if condition မှာခွင့်စားဝင်ပိတ်အတွင်းမှာဒီ condition မှန်ခဲ့ရင် instruction 1နဲ့2နဲ့ကို run ပါမယ်။တကယ်လို့ဒီ if condition မှားခဲ့တယ်ဆိုလို့ရှိရင်တော့1နဲ့2နဲ့ကိုမ run မယ်3နဲ့4နဲ့ကို run မှာဖြစ်ပါတယ်။ဒါမှတင်ပါတယ်။ condition တစ်ခုရဲ့တိကျပုံကိုအသေးစိတ်လေ့လာကြည့်အောင်။ဒီမှာ if ကွင်းစားကွန်ပိတ်အတွင်းမှာ condition တစ်ခုရှိပါတယ်။ A နဲ့ B ကို operand တွေလို့ခေါ်ပါတယ်။အလဲကောင် greater than လေးက operator ပါဒီလို greater than လိုမျိုးပဲတခြား operator တွေလည်းရှိပါတယ်သူတို့တော့ comparison operator တွေလို့ခေါ်ပါတယ် equal ညီသလား not equal exclamation ကို not လို့ပြောပါတယ် not equal မညီဘူးလား greater than ကြီးသလား less than ငယ်သလား greater than or equal ကြီးရင်ကြီးညီရင်ညီ less than or equal ငယ်ရင်ငယ်ညီရင်ညီဒီ operator လေးရှိပါတယ်ဒါတွေကိုအသုံးပြုလို့ရပါတယ်ဒါလေးအသုံးပြီးတော့ program လေးရေးပြပါမယ်sample program လေးတစ်ခုရေးထားပေးပါတယ် variable နှလုံးကြီးညာထားပါတယ် a နဲ့ b ပါ a ထဲကို10 assign လုပ်ထားမယ် b ရဲ့တန်ဖိုးကိုတော့20လို့သတ်မှတ်ထားပါတယ်အောက်မှာ if a greater than b a ဒီ b ထက်ကြီးခဲ့မယ်ဆိုလို့ရှိရင်ဒီ condition မှန်ခဲ့မယ်ဆိုလို့ရှိရင် a ကိုပြပါတယ် s သဘောက a က b ထက်မကြီးခဲ့ဘူးဆိုလို့ရှိရင်တော့ b ကိုထုတ်ပြပါတယ်ဒီပု္ပ္ပစာပိုကြီးရဲ့ကဏ္ဍကိုထုတ်ပြပေးတဲ့ပု္ပ္ပစာဖြစ်ပါတယ်အခုကျွန်တော်က a က10 b က20ဖြစ်တဲ့အတွက်ဒီ condition ကိုရောက်တဲ့အချိန်မှာ a ဒီ b ထက်မကြီးပါဘူးမကြီးရဲ့အတွက်ဒီ condition မှားပါတယ်မှားတဲ့အတွက် if တဲကအကြောင်းကိုမ run မဲ့နဲ့ s တဲက c out b b ကို output ထုတ်တဲ့အကြောင်းကိုပဲ run သွားမှာဖြစ်ပါတယ်ရမယ်ထင်ပါတယ် run ကြည့်အောင်20လို့အဖြေထွက်ပါတယ်ဒီလိုကျွန်တော်တို့က if ရဲ့ condition မှန်ခဲ့ရင်လုံးမဲ့ coding ဟာတကြောင်းနဲ့ဖြစ်နေခဲ့တယ်ဆိုလို့ရှိရင်တော့ဒီတွန်ခွင်းတွေကိုမထည့်လဲရပါတယ်တကြောင်းထက်ပိုခဲ့မယ်ဆိုလို့ရှိရင်တော့တွန်ခွင်းထည့်ပေးရပါ run ကြည့်အောင်တကယ်လို့ a ရဲ့ value ကို30လို့ထည့်ပြီး run ကြည့်အောင်ဒါဆိုရင်30လို့ထွက်ပါတယ်ရမယ်ထင်ပါတယ်နောက်ထပ် sample program လေးတစ်ခုရေးပြထားပါတယ်ဒီ program လေးမှာ is holiday ဆိုတဲ့ boolean type variable တစ်ခုကြီးညာထားပါတယ် boolean type ဆိုတာ true ဒါမှမဟုတ်ရင် false ဆိုတဲ့ value နှမျိုးပဲထည့်လို့ရတဲ့ type အမျိုးအစားဖြစ်ပါတယ်အောက်က if မှာစစ်ထားတာက is holiday true လား equal true ဆိုလို့ရှိရင် let's play game လို့ output ထုတ်ပြပါမယ် holiday က false ဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့ is let's go to school လို့ output ထုတ်ပြမှာဖြစ်ပါတယ်ရမယ်ထင်ပါတယ် run ကြည့်အောင် is holiday က true ဖြစ်တဲ့အတွက် let's play game လို့ပြပါတယ်ကျွန်တော်တို့က is holiday နောက်က equal true ကိုဒီလိုရေးလို့လည်းရပါတယ် if is holiday true ဖြစ်ခဲ့တယ်ဆိုလို့ရှိရင်ဒီအောက်က let's play game ဆိုတော့ output ပြမယ်အဲ့လိုမှမဟုတ်ခဲ့ရင်တော့ let's go to school လို့ output ပြမှာဖြစ်ပါတယ် false လို့ပြင်ပြီးတော့ run ကြည့်အောင် let's go to school လို့ပြတယ်ရမယ်ထင်ပါတယ်ကျွန်တော်တို့က is summer နွေရာသီလားဆိုတဲ့ variable တစ်ခုကိုထပ်တိုးပါမယ် true လို့ထည့်ထားလိုက်ပါမယ် condition တွေကိုလည်းနည်းနည်းပြောင်းပါမယ် is summer နွေရာသီဆိုရင် holiday ဟုတ်မဟုတ်စောကြမယ်နွေရာသီမဟုတ်ရင်တော့ holiday ကြမှာစောကြမယ်နွေရာသီလည်းမဟုတ် holiday လည်းမဟုတ်ဘူးဆိုလို့ရှိရင်တော့ကျောင်းကိုသွားကြမယ်အဲ့လိုဖြစ်အောင်ကိုယ့်ကိုပြင်လိုက်ပါမယ်ရပါပြီ if is summer နွေရာသီဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့ let's play game ကိုတန်းပြီးတော့ output ထုတ်ပါမယ်အဲ့လိုမှမဟုတ်ခဲ့ဘူးဆိုလို့ရှိရင်တော့အရင်တိုင်းပဲ is holiday လားလို့ဆက်မယ်ဟုတ်တယ်ဆိုလို့ရှိရင်တော့ let's play game လို့ပြမယ်မဟုတ်ဘူးဆိုရင်တော့ let's go to school လို့ပြမယ်ရမယ်ထင်ပါတယ် run ကြည့်အောင် summer ဟာ true ဖြစ်နေတဲ့အတွက် let's play game လို့
ပြပါတယ် summer ကို force လို့ပြင်ကြည့်အောင်ပြန်ကြည့်ပါမယ် let's go to school လို့ပြပါတယ်ရမယ်တင်ပါတယ် if ခွင်းစာခွင်းပိတ်ကြားတဲ့က condition တွေဟာတစ်ခုထပ်ပို့ပြီးတော့ရှိခွင့်ရှိပါတယ်ကဲလို့ condition တစ်ခုထပ်ပို့ခဲ့မယ်ဆိုလို့ရှိရင်တော့သူတို့ကိုဆက်ပေးရပါဆက်ပေးရတဲ့အချိန်မှာနှစ်မျိုးရှိပါတယ် emphasis နှလုံး and join မှာဒီ condition အရှိရ age greater than 18ဆိုတဲ့ condition ရော age less than 25ဆိုတဲ့ condition ရောနှစ်ခုစလုံးမှန်ရပါတယ်အဲ့လိုမှန်ခဲ့တယ်ဆိုလို့ရှိရင်တော့ if အောက်က coding ကို run လုပ်မှာဖြစ်ပါတယ်သဘောကအသက်18နှစ်ထက်ကြီးပြီးတော့25နှစ်အောက်ငယ်တာပါရမှာတင်ပါတယ်နောက် join တစ်မျိုးကတော့ vertical line နှစ်ခုနဲ့ or join မှာ or join မှာကအရှိမရှိတဲ့ condition သူနဲ့ဆက်ထားတဲ့အနောက်က condition ဒီနှစ်ခုတည်းကတစ်ခုခုမှန်ခဲ့မယ်ဆိုလို့ရှိရင်တော့ if အောက်က coding တွေကို run သွားမှာဖြစ်ပါတယ်ရမယ်တင်ပါတယ်ကျွန်တော်တို့ if condition ရဲ့အောက်မှာနောက်ထပ် if condition တွေကိုရေးတာကို next step ဖြစ်တယ်လို့ခေါ်ပါတယ်ဒီလို next step ဖြစ်တာဟာ coding ကိုတစ်ခါလေကြာရင်ရှုပ်ထွေးစေပါတယ်ဒါကြောင့်မို့လို့ပို့ပြီးတော့ efficient ဖြစ်အောင်နည်းနည်းလေးပြန်ပြင်ကြည့်ရအောင်ကျွန်တော်တို့ဟာ summer ဖြစ်ရင်ဖြစ်ဒါမှမဟုတ်ရင် holiday ဖြစ်ဒါဆိုရင်ကျွန်တော်တို့ let's play game လို့ပြမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ is summer နဲ့ is holiday ကို or နဲ့ဆက်ပြီးတော့ရေးလိုက်ပါမယ် or ကိုဒီလို vertical line နှစ်ခုနဲ့ရေးရပါတယ်ဒါဆိုရင်ကျွန်တော်တို့က is summer နေရာသည်ဖြစ်သလားဒါမှမဟုတ်ရင် is holiday ပိတ်ရဖြစ်သလားဒီ condition နှစ်ခုတည်းဟာတစ်ခုမှန်ခဲ့လို့ရှိရင် let's play game လို့ပြမှာဖြစ်ပါတယ်မဟုတ်ရင်တော့ let's go to school ပေါ့ run ကြည့်အောင် is holiday ကလည်း false ဖြစ်တယ် summer ကလည်း false ဖြစ်တဲ့အတွက် let's go to school လို့ပြပါတယ်ကျွန်တော်တို့က is holiday ကို true လို့ပြောင်းပြီးတော့ run ကြည့်အောင်ဒါဆိုရင်တော့ let's play game လို့ပြပါတယ်တကယ်လို့ကျွန်တော်တို့က is holiday လည်း true is summer လည်း true ဆိုရင်ရော run ကြည့်အောင်ရမယ်ထင်ပါတယ်ဒီ is summer ဒါမှမဟုတ်လို့ရင် is holiday ဒီ condition နှစ်ခုတည်းကတစ်ခုမှန်တာနဲ့ let's play game လို့ output ထုတ်ပြထားတာဖြစ်ပါတယ်ဒါကိုပဲကျွန်တော်နောက်တစ်မျိုးပြောင်းရေးပြပါမယ်ဒီတစ်ခါမှာတော့ is summer လဲ false ဖြစ်တယ် false ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီလိုအရှိကနေ not နဲ့ရေးလို့ရပါတယ် is holiday ဆိုတာကလည်း false ဖြစ်တယ် not နဲ့ရေးလိုက်ပါမယ် summer လည်းမဟုတ်ဘူး holiday လည်းမဟုတ်ဘူးဒီ condition နှစ်ခုကိုကျွန်တော် and နဲ့ဆက်ပါတယ် summer လည်းမဟုတ်ဘူး holiday လည်းမဟုတ်ခဲ့ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ကကြောင်းသွားမှာဖြစ်ပါတယ်အဲ့လိုမှမဟုတ်ခဲ့ရင်တော့ let's play game ဒီလိုပြောင်းလိုက်ပါမယ် run ကြည့်အောင် let's play game လို့ထွက်ပါတယ်တကယ်လို့ဒီမှာ holiday လည်းမဟုတ်ဘူး summer လည်းမဟုတ်ခဲ့ဘူးဆိုလို့ရှိရင်ရော let's go to school လို့ထွက်ပါတယ်ရမယ်ထင်ပါတယ် compound logical statement ကိုဆက်လေ့လာကြည့်အောင်အရင်လေ့လာခဲ့တဲ့ logical statement မှာတော့ condition ကတစ်ခုအဲ့ဒီ condition ပေါ်မူတည်ပြီးတော့ instruction ကနှစ်မျိုးကွဲပြားနိုင်ပါတယ်အခု compound logical statement မှာတော့ condition ဟာတစ်ခုထပ်ပို့ပြီးတော့ရှိနိုင်ပါတယ်အဲ့လိုပဲ instruction တွေကနှစ်မျိုးထပ်ပို့ပြီးတော့ဖြစ်သွားနိုင်ပါတယ်ဒီမှာဆိုရင် condition 1မှန်ခဲ့ရင်သူ့အောက်က instruction ဘယ်လိုလုပ်မှာဖြစ်ပါတယ်တကယ်လို့မှားခဲ့ရင် condition 2ကိုဆက်ပါမယ် condition 2မှန်ခဲ့ရင် condition 2အောက်က code ကို run သွားမှာဖြစ်ပါတယ်အပေါ်က condition 1ရော2ရောနှစ်ခုစလုံးမှားခဲ့တယ်ဆိုလို့ရှိရင်တော့ is အောက်က code ကို run သွားမှာဖြစ်ပါတယ်ရမယ်ထင်ပါတယ်ဒီ program မှာပဲ is holiday နဲ့ is summer variable ပေါ်မူတည်ပြီးတော့လုံးဆောင်ချက်လေးတွေနည်းနည်းထပ်တိုးကြည့်အောင်တကယ်လို့နွေရာသီလည်းဖြစ်တယ်ပိတ်ရက်လည်းဖြစ်တယ်ဆိုလို့ရှိရင်တော့ go to picnic ဆိုတဲ့ instruction တစ်ခုကိုထပ်ပြီးတော့တိုးချင်ပါတယ်စမ်းရေးကြည့်အောင်စမ်းကြည့်အောင် is holiday or summer or false ဖြစ်တဲ့အတွက် let's go to school လို့ပြောပါတယ်တကယ်လို့ကျွန်တော်တို့က is holiday ကို true ပေးလိုက်မယ်ဆိုရင်
let's play game လို့ပေါ်ပါတယ်တကယ်လို့ is holiday ကို is summer ကို true ဖြစ်ခဲ့မယ်ဆိုလို့ရှိရင် run ကြည့်အောင် let's go to picnic လို့ပေါ်ပါရမယ်ထင်ပါတယ် command logical statement ကိုရေးတဲ့အချိန်မှာ if condition တွေကိုသင့်လျော်တဲ့အစမ်းလိုက်တိုင်းစစ်ဆေးဖို့လိုအပ်ပါတယ်တကယ်လို့ကျွန်တော်တို့ကဒီ as if ရဲ့အနောက်မှာရှိတဲ့ condition ကိုအရင်ဆုံးစစ်ဆေးမယ် is summer or is holiday on နဲ့ဆက်ထားတဲ့အကြောင်းအရင်စစ်ပြီးတော့ is summer and is holiday ဆိုတဲ့ condition ကိုနောက်မှဆက်မယ်ဆိုလို့ရှိရင်မှားယွင်းတဲ့အဖြေကိုရနိုင်ပါတယ် holiday လေးဖြစ်တယ် summer လေးဖြစ်တယ်ဆိုရင်ကျွန်တော်တို့က picnic ဖြစ်ရမှာပါ summer ဒါမှမဟုတ်ရင် holiday ဖြစ်ခဲ့တယ်တခုမဟုတ်တခုဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့ let's play game လို့ပြရမှာပါဒါကို run ကြည့်မယ်ဆိုလို့ရှိရင် holiday ရော summer ရောဖြစ်ရတာနဲ့ let's go to picnic လို့မပြဘဲနဲ့ let's play game လို့ပြတော့တွေ့ရပါတယ်ဒါဘာမှသွားရလဲဆိုတော့ condition စစ်ဆေးမှုအစီအစဉ်မမှန်ကန်တာဖြစ်ပါတယ်အဲဒါကြောင့်မို့လို့ if as if command logical statement တွေရေးတဲ့အချိန်မှာ condition တွေအစင်လိုက်ဖြစ်ဖို့အရင်အရေးကြီးပါတယ်ရမယ်တမပါတယ် example တစ်ခုထပ်ထွက်ပြပါမယ် NGA ကုမ္ပဏီတစ်ခုရဲ့ commission တွက်တဲ့ပုံစံကိုပြထားပါတယ်ရောင်းအားက3သိန်းအောက်ဆိုရင်ရောင်းအားရဲ့2%ပေးမယ်3သိန်းနဲ့2သိန်းကြားဆိုလို့ရှိရင်တော့3%ပေးမယ်2သိန်း1ကနေပြီးတော့3သိန်းအထိဆိုလို့ရှိရင်တော့4%3သိန်းအထက်ဆိုလို့ရှိရင်တော့9% commission ပေးပါမယ်ဈေး volume ကို input လုပ်ပြီးတော့ commission ကိုရှာပေးရမှာဥစ္စာကိုနားလည်မှတ်ထားပါတယ်စုတို့ရေးပြထားပါတယ် commission သတ်မှတ်ချက်တွေကိုလည်း reference လုပ်လို့ရအောင်ပြန်ပြပေးထားပါတယ်သူတို့ program စမယ် sales volume ကို input လုပ်မယ်ပြီးရင်ဒီမှာ if နဲ့စဆက်ပါတယ် sales volume က3သိန်းအောက်လာမှန်ခဲ့ရင် sales volume ကို 0.02 နဲ့မြှောက်ပြီးတော့ commission တွေကိုထည့်ပါတယ် 0.02 နဲ့မြှောက်လိုက်ရင်2%ရတာကိုနားလည်မယ်ထင်ပါတယ်တကယ်လို့ sales volume က3သိန်းအထက်ဖြစ်ခဲ့3သိန်းအောက်လာဆိုတဲ့ condition မှားတဲ့အတွက် as if ကိုရောက်လာမယ်ပြီးရင်2သိန်းနဲ့အောက်လာဆိုပြီးတော့ဆက်ပါတယ်ဒီနေရာမှာမေးစရာရှိတာက3သိန်းနဲ့အထက်လာလို့ဘာကြောင့်မဆက်ရတာဘာကြောင့်လဲဆိုတော့3သိန်းရဲ့အောက်သာဖြစ်ခဲ့မယ်ဆိုလို့ရှိရင်ပထမ if condition တွေကိုဝင်သွားမှာဖြစ်ပါတယ်အောက်ကိုဆက်ဆင်းစရာမလိုတော့ပါဘူးဒီ as if condition ကိုရောက်လာတဲ့ဆိုကြတဲ့က3သိန်းနဲ့အထက်ဖြစ်နေလို့ပါရမှတ်ထင်ပါတယ်ဈေး volume က3သိန်းနဲ့2သိန်းကြားဆိုရင် commission ကို 3% တွက်ပေးလိုက်ပါတယ်ဒီမှာ less than equal ဖြစ်နေတဲ့အတွက်2သိန်းအထိပါပါတယ်တကယ်လို့2သိန်း1နဲ့အထက်ဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့အောက်က condition ကိုရောက်သွားမယ်သက်ဆက်မယ်3သိန်းနဲ့အောက်လာပါ3သိန်းနဲ့အောက်ဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့ commission ကို4%တွက်ပေးမယ်3သိန်းအထက်ဖြစ်ခဲ့မယ်ဆိုရင်တော့ S ကိုရောက်သွားမယ် commission ကို9%တွက်ပေးမယ်ပြီးရင် commission ကို display လုပ်မယ်ရမှာတမအရှိမပြောခဲ့သလိုပဲကျွန်တော်တို့က condition တွေကိုအစင်လိုက်စစ်ဆေးဖို့တော့လိုအပ်ပါတယ်အခုဆိုလို့မှကျွန်တော်တို့ကငယ်စဉ်ကြီးလိုက်စစ်ထားတာပါ3သိန်းအောက်လား2သိန်းနဲ့အောက်လား3သိန်းနဲ့အောက်လားစရှိသဖြင့်စစ်ထားပါတယ်အဲ့ဒါကိုကြီးစင်ငယ်လိုက်စစ်ရင်လည်းရပါတယ်ဒီမှာကြီးစင်ငယ်လိုက်ကျွန်တော်ပြန်စစ်ပြထားပါတယ်3သိန်းအထက်လားအဲ့လိုမှမဟုတ်ရင်2သိန်း1နဲ့အထက်လားအဲ့လိုမှမဟုတ်ရင်3သိန်းနဲ့အထက်လားအဲ့လိုမှမဟုတ်ရင်ရမယ်ထင်ပါတယ်ပြင်ထားတဲ့နေရာလေးတွေကိုအနီရောင်နဲ့ပြထားပေးပါတယ်တကယ်လို့ save volume က2သိန်း1နဲ့အထက်လားဆိုတဲ့ condition ကိုအရင်စစစ်မယ်ဆိုရင်အဖြေမှားပါလိမ့်မယ်အစင်လိုက်စစ်ဆေးဖို့လိုပါတယ်အလဲကဖောက်စစ်လို့မရပါဘူးဒါကိုနားလည်မယ်ထင်ပါတယ်ကျွန်တော်တို့ coding ဆက်ရေးကြည့်အောင်ကျွန်တော် coding ပြောင်းရေးထားပါတယ်သူတို့ကိုပဲ coding ပြောင်းရေးထားတာဖြစ်တဲ့အတွက်အသေးစိတ်မရှင်းပြတော့ပါဘူး floating point ဒသမကိန်းတွေအသုံးပြုထားတဲ့အတွက် double variable type အသုံးပြုထားတာတခုပဲထူးခြားပါတယ်။ရန်ကြည့်အောင်။ save volume ကို3သိန်းခွဲထည့်လိုက်ပါမယ်။3သိန်းနဲ့2သိန်းကြား range ထဲကိုဝင်တဲ့အတွက်3% commission amount ရပါတယ်။နောက်တစ်ခေါက် run ကြည့်အောင်။ဒီတစ်ခါတော့4သိန်းထည့်ကြည့်ပါမယ်။3သိန်းအထက်ဖြစ်တဲ့အတွက်5% commission ရပါတယ်။ဒါမှထင်ပါတယ်။
logical statement သင်ခန်းစာအတွက်ပုံစံလေးတွေဖန်တီးပေးထားပါတယ်နံပါတ်1 sales amount ကို input လုပ်ပြီးတော့ discount ကိုတွက်ထုတ်ပေးရမှာဖြစ်ပါတယ် discount တွက်ပေးရမယ်ပုံစံက sales amount 2000နဲ့အထက်ဆိုလို့ရှိရင်တော့ discount 1000ပေးပါမယ်2000အောက်ဆိုလို့ရှိရင်တော့ discount မပေးပါဘူး0ပါဒါမှထင်ပါတယ်ဒုတိယပုံစံကအမှတ် input လုပ်ရပါမယ်ထည့်ပေးလိုက်တဲ့အမှတ်ပေါ်မူတည်ပြီးတော့ pass fee distinction ဆိုတဲ့စာသားလေးကိုပြပေးရမှာဖြစ်ပါတယ်အမေပေးစီမင်းကိုတော့အောက်မှာဖော်ပြထားပါတယ်စုစုပေါင်းအမှတ်1000မှာ900အောက်ရခဲ့ရင်တော့ fee ပါ900နဲ့အထက်ဆိုလို့ရှိရင်တော့ pass ဖြစ်ပါတယ်တကယ်လို့အမှတ်က900နဲ့အထက်ဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ distinction လို့ပြပေးရမှာဖြစ်ပါတယ်ဒါမှတင်ပါတယ်တတိယပုဒ်စာကတော့ခုနှစ်ကို input လုပ်ပေးရပါမယ်ပြီးသွားရင်အဲ့ဒီခုနှစ်ဟာရက်ထက်နဲ့ဟုတ်လားမဟုတ်လားဆိုတာကို display လုပ်ပေးရမှာဖြစ်ပါတယ် leap year ဆိုတာရက်ထက်နှစ်ပါရက်ထက်နှစ်ကိုတွက်တဲ့ပုံစံကို flow chart နဲ့ပြထားပေးပါတယ်ပုံမှန်ရက်ထက်နှစ်ကိုတွက်တဲ့ formula ကတော့4နဲ့စကြည့်ပြီးတော့ပြတ်တယ်ဆိုလို့ရှိရင်အကျွန်း0ဖြစ်တယ်ဆိုလို့ရှိရင်ရက်ထက်နှစ်ပါဒါပေမဲ့တကယ်တမ်းတွက်ချက်တဲ့အခါမှာတော့နောက်ထပ်အဆင့်အပိုလေးတွေရှိပါတယ်လေ့လာကြည့်အောင် year ကို4နဲ့စားလို့ပြက်ရင်ထပ်ဆက်ရပါတယ်အဲ့ဒီ year ကို100နဲ့ကိုစားလို့ပြက်လာဆိုတော့ဆက်ရပါတယ်ဒါဘာလို့စစ်တာလဲဆိုလို့ရှိရင်ရာစုနှစ်တဲ့ဖြစ်နေသလားဆိုတော့စစ်တာပါရာစုနှစ်ဆိုတာ1800ခုနှစ်1900ခုနှစ်2000ခုနှစ်2100ခုနှစ်အဲ့လိုမျိုးရာစုနှစ်တွေကိုဆိုလိုတာပါအဲ့လိုရာစုနှစ်တွေဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့4နဲ့စားလို့ပြက်ယုံနဲ့ရထက်နဲ့မဖြစ်ပါဘူး400နဲ့ထပ်စားကြည့်ရပါမယ်400နဲ့ထပ်စားကြည့်လို့ပြက်တယ်ဆိုလို့ရှိရင်တော့ရထက်နဲ့ဖြစ်ပါတယ်တကယ်လို့4နဲ့စားလို့မပြတ်ခဲ့ဘူးဆိုလို့ရှိရင်လည်းရထက်နဲ့မဟုတ်ပါဘူး4နဲ့စားလို့ပြတ်တယ်ဒါပေမဲ့100နဲ့စားလို့မပြတ်ခဲ့ဘူးဆိုလို့ရှိရင်ဒါဟာရာစုနဲ့မဟုတ်ဘူးဆိုလို့ရှိရင်တော့ရိုးတန်းတန်း4နဲ့စားလို့ပြတ်ရုံနဲ့ရထက်နဲ့ဖြစ်ပါတယ်4နဲ့စားလို့ပြတ်တယ်100နဲ့လည်းစားလို့ပြတ်တယ်တနည်းအားဖြင့်ရာစုနှစ်တက်တဲ့ဖြစ်နေခဲ့ပြီဆိုလို့ရှိရင်တော့400နဲ့ထပ်စားကြည့်ပါတယ်400နဲ့ထပ်စားကြည့်ပြီးပြတ်ရင်ရထက်နဲ့မပြတ်ခဲ့ဘူးဆိုလို့ရှိရင်တော့ရိုးတန်းတန်းနှစ်ပါဥပမာ2100ခုနှစ်ဟာ4နဲ့စားလို့ပြတ်ပေမဲ့ရထက်နဲ့မဟုတ်ပါဘူးလေ့လာကြည့်လို့ရပါတယ်ဥစ္စာအောင်နားလည်မှတင်ပါတယ်စူးစမ်းပြီးတော့တွက်ကြည့်စေချင်ပါတယ် exercise 4ပါမီတာ unit ကိုထည့်ပေးလိုက်မယ်အဲ့ဒီမီတာ unit ပေါ်မူတည်ပြီးတော့ဘလောက်ဘေးအမောင့်ကျတယ်လဲဆိုတော့တွက်ထုတ်ပေးရမှာဖြစ်ပါတယ်တွက်တဲ့အတွက်နည်းကိုတော့အောက်မှာဖော်ပြပေးထားပါတယ် first 50 unit ကိုထည့်ပေးလိုက်တဲ့မီတာရဲ့ပထမ unit 50ကို50ကျပ်နှုန်းနဲ့တွက်မှာဖြစ်ပါတယ်တစ် unit ကို50ကျပ်နှုန်းနဲ့တွက်တာဖြစ်ပါတယ်အဲ့ဒီ first 50 unit ပြီးသွားရင် next 100 unit ပထမ50 unit နောက်ပိုင်းကစပြီးတော့နောက်ထပ်100 unit ကိုတော့85ကျပ်နှုန်းနဲ့တွက်ချက်တာဖြစ်ပါတယ်ကျန်တဲ့ unit တွေအကုန်လုံးကိုတော့100ကျပ်နဲ့တွက်ချက်ပါလို့ပြောထားတာဖြစ်ပါတယ်နားလည်ရလွယ်အောင်ပုံဆွဲပြီးရှင်းပြပါမယ်ဒီအပေါ်မှာပြထားတာတွေကတော့မီတာ unit ရဲ့ range တွေဖြစ်ပါတယ် first 50 unit ဒီ90ကနေနောက်ထပ် next 100 unit ဖြစ်တဲ့အတွက်150ထိပါပြီးရင် remaining ဆိုတာတော့ unit 150အထက်ဖြစ်ပါတယ်တကယ်လို့ကျွန်တော်တို့က35 unit လို့ထည့်ပေးလိုက်တယ်ဆိုရင်ဒီ area ထဲမှာဝင်တဲ့အတွက်35 unit က1950ကျပါတယ်35ကို50နှုန်းနဲ့မြောက်ပြီးရတာဖြစ်ပါတယ်90 unit ဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ဒီ90 unit တဲကပထမ50 unit ကို50နှုန်းနဲ့တွက်မယ်ကျန်တဲ့40 unit ကိုတော့85ကျပ်နှုန်းနဲ့တွက်မှာဖြစ်ပါတယ်တကယ်လို့200 unit ဖြစ်ခဲ့မယ်ဆိုလို့ရှိရင် first 50 unit က50နှုန်းနဲ့ပါ next 100 unit က85ကျပ်နှုန်းနဲ့ပါဒါဆိုရင်200 unit ထဲကပထမ50နဲ့နောက်ထပ်100တွက်ပြီးပြီဆိုလို့ရှိရင်50 unit စာပဲကျန်ပါတော့တယ်အဲ့50 unit ကိုတော့100နှုန်းနဲ့မြောက်ပေးရမှာဖြစ်ပါတယ်ရမယ်ထင်ပါတယ်ဒီရဲ့ link ကိုတော့ description ထဲမှာထည့်ပေးထားပါတယ်ကိုယ်တိုင်စူးစမ်းတွက်ချက်ပြီးတော့မှအဖြေတွေကိုကြည့်ပေးဖို့တိုက်တွန်းလိုပါတယ်ဗီဒီယိုကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်ဆုံကြရအောင်